Hello အားလုံးမင်္ဂလာပါ blog running channel တင်လက်ချစလိုက်ပါတယ်ဒီနေ့ကကြတော့ဟင်းချက်ရင်စတင်ပါလားဟင်းချက်တော့မဟုတ်ဘူးလဖက်ရေဖြော်ပါမလားနော်သူရှေ့မနဲ့တိုင်းလို့လဖက်ရေတောက်တယ်လဖက်အကြောင်မလို့ရှေ့ဖြော်တယ်လဖက်ရေဖြော်နေလေးကိုမျှဝေရင်းနဲ့လဖက်ရေကိုထိုင်းလို့ဘယ်လိုခေါ်လဲလဖက်ရေတောက်တာကိုထိုင်းလို့ဘယ်လိုခေါ်လဲဘာညာကွီကွာပေါ့နော်လဖက်ရေနဲ့ပတ်သက်တာလေနည်းနည်းထိုင်းလို့ပြောပြမယ်နော်အကြောင်မလို့ဒီဗီဒီယိုလေးအစွမ်းနေကြည့်လိုက်ရအောင် let's go ပေါ်မှာအပြည့်ဆိုလို့ရှိရင်နှုတ်ရွှေတော့ကြတော့ဟို Instagram တွေဖြော်တဲ့ခါကျရင်ရင်တွင်းနဲ့လောင်းထိုက်ပြီးတော့မှုေလိုက်ရုံပေါ့နော်ပြီးအေးနည်းနည်းလေးအေးခံပြီးတောက်လိုက်ရုံပဲဒါလည်းအဲ့လောက်ထိတော့မလွယ်ပေမဲ့အရင်ကြီးလည်းမခတ်ဘူးမီးဖွင့်လိုက်မီးဖွင့်ပြီးတဲ့ခါကျလို့ရှိရင်နှုတ်ရွှေဒီမှာလက်ဖက်ရည်ဖြော်မယ်ဆိုလို့ရှိရင်ချို့ဝယ်ရမယ်လက်ဖက်ချသွားကြတော့အချို့ချောက်လို့ပြောရမယ်လက်ဖက်ရည်အချို့ချောက်လို့ပြောနော်အချို့ချောက်လို့ပြောနော်အချို့ချောက်လို့ပြောမှလက်ဖက်ရည်ဖြော်လို့ရတဲ့ဟာရမယ်ဒီလိုမျိုးဟာလေးနှုတ်ရွှေကတော့ဒီဥစ္စာစီတီမန်မှာစေးချို့ဆုံးပဲအဲ့တော့အထုပ်လေအသေးဆုံးဖြစ်လို့ထားဝယ်ခဲ့တာဒီတထုပ်တောက်နေတာတလကျော်ပြီခုထိမကုန်သေးဘူးဒီလိုဇွန်နဲ့မရွှေဒဇွန်ကိုပနခါတောက်မလို့ချက်မနဲ့တစ်ခွက်ပဲတောက်တော့ဒဇွန်စားတော့ပဲထင်မယ်ဒီလိုဒဇွန်မမောက်လေးဇွန်ထည့်လိုက်မယ်ပြီးတဲ့ခါကျလို့ရှိရင်နုရွှေရဲ့နုရွှေလုံးမိကြပါထည့်လဲဆိုတော့စားလေးနည်းနည်းလေးထည့်တယ်စားနည်းနည်းလေးထည့်ထည့်ပြီးတော့ရေမထည့်သေးဘူးဒီလားနည်းနည်းလေးပဲလက်လက်လေးနဲ့ဒီလိုမျိုးလေးညှက်မိစားတော့ပဲစားအောင်လေမဟုတ်အရင်ညှက်အောင်မယ်အဲ့ဒါကျွန်တော် note စီကိုစားကျွန်တော် note စီကိုပေါင်းနေထိတဲ့ခါကျရင်ပို့ပြီးတော့စိတ်သွားတယ်။မရှိအမြင်နဲ့လုံးနေကြ။အိုးလေးထဲမှာဒီတစ်ဖက်ချဖို့ထလော်တဲ့ပုံစံမျိုးနဲ့လည်းလောက်လိုက်တယ်။မလုံးချင်ပဲနဲ့တစ်ခါလေးရေတန်းထည့်လိုက်ရရအောင်နော်။ဘာမှမဖြစ်ဘူး။ပုံမှန်ဆိုလို့ရှိရင်ရင်နှွေးနဲ့ဒန်းမျိုးလေးနှက်ပြီးတော့စစ်ပြီးတော့တောင်းလည်းရတယ်။ဒီကျရင်ရင်နှွေးတည့်ရမယ်သူဒီအိုးလေးအားနေတာနဲ့။ဒီဒါလေးခဏအောက်ထားလိုက်မယ်။ဆူအောင်ဆောင်တဲ့ချိန်တွင်းမှာမြန်ရအောင်လို့မရှိတော့ဒီတဲကို노စီ노စီရကြတော့ကိုတဇွန်ပေါ့နော်တဇွန်ထည့်လိုက်မယ်ခါခါလေးကြိုက်လို့ရှိရင်ကြတော့노စီကိုတဇွန်လောက်ပဲထည့်ပေါ့ခါခါမကြိုက်ဘူးဆိုလို့ရှိရင်ကြတော့노စီကိုနှစ်ဇွန်ထည့်လို့ရတယ်ပြီးတဲ့ခါကျရင်တကြားထည့်မယ်တကြားဇွန်တော့ဝင်တော့ပဲတကြားမထည့်လဲရတယ်ပြီးရင်အဲ့တကြားနဲ့노စီနဲ့နှောင့်နဲ့မှုလိုက်တယ်ပြော노စင်ထည့်လို့လည်းရတယ်노စင်ရလို့နောက်ဆုံးမှထည့်မယ်နော်အခုမထည့်ဘူးအဲစူရာစောင့်နေတဲ့အတော်တွင်းမှာနုရွှေနဲ့အတူတူဒီထိုင်းစာနည်းနည်းတင်လိုက်ရအောင်မတက်ရလို့ဆိုရှင်အခုဒီကင်မရာစတန်းကနည်းနည်းလေးတိုးရမှာပို့တယ်ဘယ်အစ်စ်လည်းမဝင်နိုင်သေးဘူးအဲလက်ဖက်ရည်ကိုထိုင်းလို့ဘလို့ခေါ်လဲဆိုတော့ချာခါကွေရပင်းရေးချာဝတ်စာနှလုံးပေါက်ချာချာလို့ခေါ်တယ်ချာချာချာလို့ခေါ်တယ်နော်လဖက်ရည်ဟိုကကျတော့ချားလို့ခေါ်တယ်အဲ့ဒီမှာမှနုရွှေကိုမြန်မာနိုင်ငံမှာဟွာဗဲမဲ့လဖက်ရည်ကိုအပူလာအဲ့လိုတောက်တာများတော့ဗောနော်လဖက်ရည်အေးအေးကကျတော့တောက်တော့တောက်တယ်ဟိုအရန်ကြီးလဖက်ရည်ဆိုင်မှာလဖက်ရည်အေးအေးတစ်ခွက်ဆိုတော့မှာမရှိသေးသူတို့မှာကျတော့ coffee sign နေအဲ့လိုမျိုးတွေများတဲ့ကြောင့်မလို့သူတို့မှာတောက်တဲ့ခါကျရင်လဖက်ရည်အေးအေးတောက်တာများတယ်ဟုတ်ပြီလဖက်ရည်အေးအေးနဲ့အပူနဲ့ကိုဘယ်လိုပြောလဲဆိုတော့အပူကကျတော့အာဘာပူဝဲဖြစ်ဗောနော်လူရှိကန်လည်းအာပူတယ်ဆိုလို့ရှိရင်လည်းအဲ့ဒီအပူနဲ့တူတူပဲเนาะအဲ့ဒီစကလုံးကဘာလဲဆိုတော့ ron ron rather မထွက်တဲ့ရင် la တန်ထွက်မယ် lon lon လောမနတ်တတန်ထည့်လိုက်တာ lon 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 လဖက်ရည်အပူဆိုလို့ရှိရင် cha ron ဒါမှမဟုတ်ရင် cha lon cha lon cha ronနော်အကယ်၍အဲ့လိုမှမဟုတ်ပဲနဲ့ကွာလဖက်ရည်အေးကိုတောက်ချင်တာနော် ice tea ကိုတောက်ချင်တယ် hot tea ဟုတ်ပါနဲ့ ice tea ကိုတောက်ချင်တယ်ဆိုလို့ရှိရင်ဘယ်လိုထိုင်လို့ဘယ်လိုပြောလဲဆိုတော့ချာယင်ယင်ရပလေရငတ်တောက်မှနတ်တတ်ပိမ့်မယ်နော်နားငယ်အတတ်ပိမ့်မယ်ယင်ယင်ယင်ဒီနေ့ရာသီဥတုအေးရဆိုလို့ရှိရင်အဲ့အေးရဲ့ယင်နဲ့တူတူပဲชาร้อนชาเย็นชาร้อนก็จ๋าร้อนละไปอะปูชาเย็นก็จ๋าร้อนละไปเอเอเนาะชาร้อนชาเย็นปิอะဆိုရှင်ละไปเยตอกชินเนี่ยละไปเยตอกมั้ยဆိုဘယ်လိုပြောမလဲဆိုတော့ตอกတဲ့ဟာကိုသူတို့အရင်ဆုံးသိဖို့လိုတယ်ตอกတာကจ๋าတော့သူတို့ထိုင်းမှာကအရန်လွယ်တယ်ဘယ်လိုလဲဆိုတော့စားတာရင်အတူတူပဲกินစားတာပဲဖြစ်တောက်တာပဲဖြစ်အရေပဲတောက်အောင်အဖက်ပဲစားစားပေါ့နော်မြူးရှိတို့မှာစားတာနဲ့တောက်တာသာခွဲရသူတို့မှာကျတော့စားတာနဲ့တောက်တာနဲ့မကွဲပဲနဲ့မခွဲပဲနဲ့ပေါ့နော်กินဆိုတဲ့စကားလုံးကာကြီးငတ်တက်กินအောင်မှနတ်တတန်နဲ့ပြင်မယ်နော်กิน
กินข้าวกินข้าวกินข้าวจ้าพุลามดีเอ๊ะอีหลูไปกินชากินชาร้อนกินชาเย็นกินก็จะร้อนไอ้ยี่มันเดินยาอพาร์ตเมนต์มันเดินยาบาเบสซาบาเบตต้ากินเนี่ยตรงเลยไอ้ยี่ต้าเลยกินเนี่ยตรงเลยอะไรเนาะอะไรแบบไปบ้าสุนีพี่เท่เนว้าดีโลกไก่ไรโลร้อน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 หมดเลยอ๋อเลยอะไรร้อนร้อนสระกะบาเลสร้อนปูด่าเนาะเข้าไปเนาะดีมาไอ้โลยาบีโซโลชินอะจะร้อนใจมาเลยจะร้อนเปียงโอ้โอ้อะโชว์เจ้าหนักอะไรเนี่ยใจดีละไอ้เรื่องโยโลปีเดียวขาจะเรามายินวีเนี่ยตัดแกงย้อราชีเนี่ยนู้ชื่อจะยินวีเนี่ยมันย้อรอยินวีตัดแทะเตะเนี่ยมาสรุปดีเท่าไอ้ยังพี่ได้ทีมาโจ้พี่ได้ทีมันหนักอะไรแบบเนี้ยดีใจเลยดีสักคราวที่ทุกคนอยู่รอดเสร็จแล้วนะดีใจนี่ดูเลยยาพี่สุนู้ชื่อนู้เสียงแทนไหมนู้เสียงกองอ่ะกองเลยดำดีส่วนเราเอาปอนในเทลันนะมาส่วนเราเคยยี่ยาตัวบาบีเอาจิมันสวีโดยเลเคยยี่เลยปีตัวบาบีหายังเลยอะไรนี่รอไปเนาะดิถ้าชูจริงอะจะโน้ตสีเทแต่จะใช้เทลุยายเนาะชูว่าจะเรากูใจตัวโลโลยาปาเดแล้วพระเจ้าก็ดิแล้วพระเจ้าต้องน่ารักปะโอเคนักเบียนนักเบียนเส้นยันละพัชเช้าได้โชว์เจ้าบ่เนาะโชว์เจ้าลุกเบี้ยวเวลาได้มาหัวลุชินซีที่มันมาตาวเวจันได้ดีเท่ามิวเลวเวลุยาได้โอเคบีบีสูดอละพัชเย่ก็บลูขอเลยชาละพัชเย่ปูก็ชาร้อนละพัชเย่เอก็ชาเย็นเนาะละพัชเย่เต่าเราเกินชากินชาโอเคตานักวิดีโอมาเป็นด้วยไหม